မြန်မာပြည်မှာတိမောင်ခုမှုတွေနဲ့တိခိုထုံမှုတွေအများကြီးရှိနေပေမဲ့ထိထိရရောက်အရေးယူမှုကနှဲပါနေသေးပါတယ်။ဒီလိုကိစ္စတွေကိုထိထိရရောက်အရေးယူပေးဖို့အစိုးရကိုတိုက်တွန်းတဲ့စေတုတ္တရာမဲဆန္ဒနဲ့ပြည်သူလူတော်ကိုယ်စားလှယ်ဦးကျော်အောင်ရဲ့အဆိုကိုဇူလိုင်လ28ရက်နေ့မှာပြည်သူလူတော်ကိုယ်စားလှယ်17ယောက်ကဆွေးနွေးခဲ့ပါတယ်။တိထုံလုံးမှုတွေရဆိုင်ထားပေမဲ့တရားမဝင်တိမောင်ခုလုပ်ငန်းတွေကတော့အချိန်ဟုန်မြင့်နေဆဲဖြစ်ပါတယ်။တိမောင်ခုလမ်းကြောင်းတွေနေရာအနှံ့ရှိနေတယ်လို့ဖန်ဆီးရမိတဲ့ပမာဏကလည်းတကယ်ခိုးထုတ်တဲ့တိပမာဏထက်အများကြီးလျော့နေနေပါသေးတယ်။နေစဒေတာတွေမှာတရားဥပဒေစိုးမိုးမှုမရှိတယ်လို့တိတော်ဥပဒေအားနည်းချက်တွေနဲ့တိတော်ဝန်ထမ်းနှဲပါတာတွေဟာတရားမဝင်တိခိုးထုတ်မှုတွေဖြစ်စေတဲ့အဓိကအချက်တွေဖြစ်တယ်လို့ဝန်ကြီးဦးအောင်ဝင်းကပြောပါတယ်။ဒီမှာနိုင်ငံမှာဖြစ်ပေါ်နေတဲ့တရားမဝင်တိခိုးထုတ်မှုကိုဖြစ်ပေါ်စေတဲ့အကြောင်းတရားကိုကျွန်တော်ဆက်စစ်တင်ပြပါမယ်ချက်ချင်းရှိရှင်းတဲ့ဒီဒေသခံပြည်သူများကြီးလူမှုစီဝါကနေကြပြီးတော့ဆင်းရဲမှုနှောင့်ယှက်မှုဖြစ်စေတာအရင်ကနေနှဲပါစွာနဲ့အကျိုးအမြတ်များများရရှိနိုင်မယ်တိခိုးထုတ်ခြင်းတရားပေါ်အဓိကစီဝါတရားအနေနဲ့ဆက်ဆံဖြစ်ပါနေပြည်ရင်းပြပဝယ်လိုအပ်ကြီးမှလည်းခေါ်တဲ့တရားကိုခေါ်ယူထုတ်ခြင်းများမှာဝိသမလောဘသားများစီပွားရေးမှားများကပြီးတော့ငွေချစ်ပမာဏကြီးစွာရှင်းလင်းပြုနေခြင်းတရားမဝင်နံပါတ်3ကတရားမဝင်တိခေါ်ထုတ်ခေါ်ယူခုနဲ့ရမှာအဓိကလက်လက်ဖြစ်အသုံးပြုတဲ့တရားမဝင်လက်ကင်ကျွတ်ဆက်ချိန်စောရေးတရားမဝင်တင့်တယ်ဆောင်နဲ့အသုံးပြုတဲ့လိုင်စင်နဲ့ရေးတဲ့ဉာဏ်တရားများကိုရှင်းလင်းသက်သာစွာနဲ့အလွယ်တကူနိုင်ခြင်းကာကြီးနေဆက်တင်သားနဲ့ဆက်ဆက်နေနေရမှာတရားဥပဒေစိုးမိုးမှုအားနည်းခြင်းငါလက်ရှိပြဋ္ဌာန်းထားတဲ့သရောဥပဒေမှာအားနည်းချက်လက်ပါပါဝင်ခြင်းဆက်လို့သရောဥပဒေထာနာဝန်ထမ်းများလက်ပါခြင်းကြောင့်တရားဝင်ဖန်ဆီးခြင်းအပြင်တစ်ဖက်မှာလည်းပဲပုံမှန်လုပ်ရတဲ့သရောပြည်သူတွေတွေများတယ်ဆက်လက်နေရခြင်းဆက်တဲ့ကြောင့်ကျွန်တော်တွေ့ရပါပြည်တွင်းဆောက်လုပ်ရေးလုပ်ငန်းတွေနဲ့ပြည်ပေါ်ကတွေမှာတိအစားထိုးပစ္စည်းတွေအသုံးပြုလာကြပေမဲ့တိဝယ်ယူမှုတွေကရှိနေပါသေးတယ်။မင်ကင်းလူတော်ကိုစလဲဦးမောင်မြင့်ကတော့တိခိုးထုံးမှုဖန်စီရေးတွေအချိန်မီလှုပ်ဆောင်နေပေမဲ့အများကြီးလူနေတာကြောင့်တက်မတော်ပါဝင်တဲ့စစ်စင်ရေးတရအတွင်လှုပ်တင်တယ်လို့ပြောပါတယ်။သူတည်တနာတွေလှုပ်ပြီးပြည်တွင်းသုံးဖို့တိတရားဝင်ထုတ်လုပ်နိုင်ဖို့လဲလိုတယ်လို့ဆိုပါတယ်။ဒီတရားမူရင်တိခိုးတဲ့ခံမှာ remote area မှာဖန်လာကြတော့ဒါကြမ်းပြုတ်လို့ဆိုရင်တက်တိုးရင်းနဲ့ရင်းနဲ့ဌာနဆိုင်တော်တွေတော့ဘလုံးတော့ခုဆိုပြေးကြတယ်။ကျွန်တော်တို့အဲ့ဒီခါမှာဒီဟာကိုစစ်စေးတရက်အနေနဲ့တက်မတော်ပါဝင်ပြီးတော့ comprehensive ဖြစ်တဲ့ continuity ပေါ့နော်စစ်စဲမပြတ်လည်းဖြစ်တဲ့စစ်စေးတရက်လုပ်ပြီးတော့မှခံဖို့လူတယ်ဆိုတာကိုသင်ပြတယ်နော်နောက်တစ်ခုကတော့ပြည်တွင်းသုံးသွက်ကြတော့လေပြည်တွင်းသုံးမှာကဒါကြမ်းပြုတ်လို့ရှိရင်ပုံမှန်ရှိတဲ့တော့ဘူးပဲကျွန်တော်ဝယ်သုံးရတာဆိုရင်အဟားဘလူးမမလုံးတော့ဘူးလူပဲချက်ရဲ့ percentage က not more than 10% ပဲအဲ့တော့ဘူးရခိုင်ကကိုထုတ်ရမယ်ဆိုတော့ဘူးတွန်းဖို့နေတာဒါမှမဟုတ်ကျွန်တော်တို့ကတော့ဒီလိုလုံးကို research လုပ်ပါ data ကိုသူက assessment လုပ်ပါပြီးလို့ရှိရင်အဲ့ဒီဟာတွေကိုလည်းတရားဝင်တိတိကျကျထုတ်ပြန်ပေးလိုက်ပါဘုံပေးလိုက်ပါဒါဆိုရင်တော့ကိုထုတ်တာတက်တာတော့